ဒီနေ့ကျွန်တော်တို့ရဲ့ဝိညာဉ်မိဘတွေရှိခြင်းကျွန်တော်တို့ကောင်းခြင်းမင်္ဂလာဖြစ်တယ်သူတို့တွေရဲ့အနာဂတ်နဲ့ပတ်သက်ပြီးဆူရှဆိုမြင်နိုင်တဲ့ prophetic eyes တွေ eagles eyes တွေ ကျွန်တော်တို့ဘဝမှာရှိဖို့ရန်အတွက်လိုအပ်တယ်အခွင့်အရေးတွေကဘာမှမလုံဖဲနဲ့ဒီတိုင်းနေနေတဲ့သူတွေစီကိုမလာဘူးဖြစ်တယ်အခွင့်အရေးဆိုတာကပြင်ဆင်နေတဲ့ကြိုးစားအားထုတ်နေတဲ့သူတွေစီကိုပဲလာတာဖြစ်တယ်လူတယောက်ကအောင်မြင်ဖို့ရန်အတွက် သူကိုစောင့်တဲ့ကာလဖရာကအမြဲတမ်းပို့ပေးတယ်။ဘာဖြစ်လို့လဲဆိုတော့အဲ့ဒီအထက်မှာသူဘာလုပ်လဲဆိုတာကိုကြည့်ကြအပြည့်သူကပညာရှိတယ်လူလားပညာမဲ့တယ်လူလားဆိုတာသူ့အချိန်တစ်ခုပေးကြည့်လိုက်။အဲ့ဒီအချိန်အတွင်းမှာသူဘာလုပ်လဲဆိုတာကိုကြည့်ကြအပြည့်သူကပညာရှိတယ်လူလားပညာမဲ့တယ်လူလားဆိုတာသေချာပေါက်မြင်နိုင်တယ်။အချိန်ကအမြဲတမ်းမှာကျမတို့ကိုပညာရှိလားပညာမဲ့လားဆိုတာစစ်လို့ရတယ်။စောင့်
ာလာမှာကျမတို့ဟာပြင်ဆင်နေတဲ့သူတွေဖြစ်ဖို့လိုတယ်